ချက်ကုန်းပေါ်မှာပိန်မိတဲ့ည2022ခုနှစ်ဧပြီလရဲ့ပူအိုက်ဆူထိုင်လာတဲ့ညတညပေါ်ရန်ကုန်မြို့တာဂီတာတိရက်ကွက်ထဲကလမ်းကလေးဟာပုံမှန်ထပ်ပို့ပြီးတိတ်ဆိတ်ငြိမ်သက်နေခဲ့ပါတယ်။အဖွားဖြစ်သူရဲ့အလူအတွက်ရန်ကုန်ကိုရောက်ရှိနေတဲ့ကျွန်တော်အတွက်တော့အဲဒီညမှာဒီတစ်သက်မမေ့နိုင်စရာခြောက်ချားမှုတွေနဲ့စတင်တော့မယ်ဆိုတာကိုအဲ့ဒီအချိန်တုန်းကကြုံမသိခဲ့ဘူးပေါ့။အလူအတွက်ဆိုပြီးစွန်းစားချောင်းဆောင်ကြီးပေါ်မှာတငယ်ချင်းတွေနဲ့အတူစုအိတ်ကြတဲ့ညပေါ့။နေ့ကဝိုင်းကူထားလို့ပင်ပန်းနေကြတဲ့တငယ်ချင်းတွေကတော့ဟောက်တန်တွေတောင်ထွက်နေကြပြီ။ကျွန်တော်ကတော့ဖုန်းရင်းเจ้าကကျွေးတဲ့လက်ဖက်တုပ်ကိုအားရပါရစားရမိလို့မျက်လုံးကြောင်ပြီးအိမ်မရဖြစ်နေခဲ့တာ။ညတနာရီတိတိဘိုက်ထဲရှစ်ပြီးနာလာတာမို့အိမ်သာသွားဖို့ဆိုပြီးထထွက်လာလိုက်မိတယ်။တယောက်တည်းသွားရမှာနည်းနည်းတော့စိတ်ထင်နေပေမဲ့ကျောင်းဝင်းကြီးထဲမှာမီးတွေကလင်းထိန်နေတာပဲဆိုတဲ့အသင်းနဲ့တငယ်ချင်းတွေကိုမနှိုးတော့ပဲတယောက်တည်းဆင်းလာခဲ့မိတယ်။အိမ်သားကစွန်းစားကျောင်းဆောင်ကြီးရဲ့အောက်ထပ်ဟိုးအစွန်ဘက်မှာရှိနေခဲ့တာပါ။အိမ်သားတက်ပြီးပြန်ထွက်လာတဲ့အချိန်မှာပဲကဘာကြီးတစ်ခုလုံးပြောင်းပြန်လှန်လိုက်သလိုဝုန်းကနေဖြစ်သွားတော့တာပဲ။ဆွမ်းနာတော့လင်းထိန်နေတဲ့မီးလုံးတွေဘယ်ရောက်ကုန်တာလဲ။လမ်းတစ်လျှောက်မြင်ခဲ့ရတဲ့ကျောင်းတိုင်ကြီးတွေအုံနေရတွေကရောဘယ်ရောက်သွားကြတာလဲ။ကျွန်တော်ရှိမှအခုမြင်နေရတာတောအုပ်လိုကွင်းပြင်ကြီးလိုမှောင်မဲနေတဲ့နေရာတစ်ခုဖြစ်နေတာ။ပတ်ဝန်းကျင်တစ်ခုလုံးကလေတောင်မတိုက်တော့ဘဲနဲ့တိတ်ဆိတ်သွားတာများကျောက်စရစ်ခဲလေးတစ်လုံးပြုတ်ကြရင်တော့ဟိန်းထွက်သွားတော့မယ်အတိုင်းပဲ။ကျောက်စိတ်ကငယ်လေးစောင့်တက်လာပြီးခြေထောက်တွေပါလှုပ်မရတော့ဘူး။လက်ထဲကဖုံကိုတတိယလို့ဖျားဆောင်ဖွင့်မှုစူးစမ်းပေမဲ့ဖုံးကနေလေဘာအတန်းမှထွက်မလာဘူး။အတန်ကုန်អော်လိုက်တော့လေအတန်းလေချောင်းထဲမှာပဲတစ်နေတယ်လို့မျိုးဘာအတန်းမှထွက်မလာတာ။တငယ်ချင်းတွေစီကိုဖုံးခေါ်ကြည့်တော့လေလိုင်းကတူကနေတောင်မြင်မလာတော့ပဲနဲ့လုံးဝတိတ်ဆိတ်သွားခဲ့တာဒါမဘယ်ရောက်နေရလဲအမောင်ထဲမှာဘယ်နေရာမှမသိတဲ့တောအုပ်ကြီးထဲမှာကျွန်တော်တယောက်တည်းပိတ်မိနေခဲ့တာလေဘာလို့ရမှမသိတော့တဲ့အစုံကြောက်နေပဲအိမ်သာရှိရမြေကြီးပေါ်မှာထိုင်ချလိုက်ပြီးရှားသမျှဖျားစာတွေကိုတုံရင်နဲ့ထိုင်ရွနေလိုက်မိတယ်မျက်စိရှိမှဘာတွေရှိနေမလဲဆိုတာကိုလည်းကျွန်တော်လုံးဝမကြည့်ရတော့ဘူးအချိန်တွေကကဘာပြတ်နေတယ်လို့ပဲအချိန်အတော်ကြာရဲ့ထိမှောင်မိုက်တိတ်ဆိတ်နေခဲ့တာပါဟဲ့ကောင်လေးဒီမှာဘာထိုင်လို့နေရလဲအေးဆက်နေတဲ့ကျွန်တော်ပခုံးဒီဟောက်ကလာပုတ်တော့မှတတိယဖြက်ခနဲပြန်ဝင်လာတာမောကြည့်လိုက်တော့စွန့်ချက်ဖို့လာကြတဲ့အတော်ကြီးနှစ်ယောက်နဲ့ဦးလေးကြီးတယောက်လေးမျက်စိရှိမှလည်းမှောင်မဲနေတဲ့တောအုပ်ကြီးမဟုတ်တော့ပဲလင်းထိန်နေတဲ့စွန်းစားကြောင်ဆောင်ကြီးကပြန်ပေါ်လာနေပြီကျွန်တော်တညလုံးကြုံခဲ့ရတဲ့အဖြစ်အပျက်တွေကိုအထက်အငုံငုံနဲ့ပြောပြတော့ဦးလေးကြီးကတက်ပြင်းချရင်ခေါင်းညိတ်ပြပြီးအားပေးရှာတယ်မနဲ့လင်းလို့ဆရာတော်ကိုသွားလျှောက်တော့မှတိလိုက်ရတာဒီနေရာအရင်တော့တင်ញိုင်ဟောင်းกว่าညဘက်ဆိုအောက်ထက်ကနေငိုးသန်းနေရေသန်းနေကြားတတ်တယ်မင်းကတော့အဲ့ဒီနေရာမှာပိတ်မိသွားတာနေမယ်အဲ့ဒီနေရာစားပြီးဒီလောကကြီးထဲမှာပရလောကသားတွေရှိနေတယ်ဆိုတာကျွန်တော်တကယ်ယုံသွားတော့တာပဲအခုတည်းကလည်းတာကေတာဘက်ပြန်သွားတိုင်းအဲ့ဒီညအေးဆက်ဆက်အမောင်တို့ကြီးကိုပြန်ပြီးတတိယနေမိတော့မှာပဲ